ကလစီအသင်းရဲ့တိုက်စစ်မှုဆလာတန်အီဘရာဟီမိုဗစ်ဟာမက်ဆီကိုစီးရီးလာရောက်ကစားဖို့စိန်ခေါ်ခဲ့တဲ့ဂျူမနက်အသင်းရဲ့တိုက်စစ်မှုရော်နယ်ဒိုကိုဝေဖန်ပြောဆိုလိုက်ပါတယ်ရော်နယ်ဒိုဟာပြီးခဲ့တဲ့လွေရာသီအပြောင်းအရွှေ့ကမှရီယယ်မက်ဒရစ်အသင်းမှဂျူမနက်အသင်းကိုပြောင်းရွှေ့လာတာဖြစ်ပါတယ်33နှစ်ရှိပြီဖြစ်တဲ့ပေါ်တူဂီစတာဟာအီတလီမျိုးကိုပြောင်းပြောင်းချင်းကိုယ်သွင်းယူနိုင်မှုရုံးကန်ခဲ့ရပေမဲ့လက်ရှိအချိန်မှာတော့ခြေစွမ်းပြဂိုးတွေသွင်းယူနေပြီးသွင်းကို14ဂိုးနဲ့စီးရီးရဲ့ဂိုးသွင်းအများဆုံးကစားသမားဆင်းရဲမှာထိပ်ဆုံးကဦးဆောင်နေပါတယ်။ဘယ်လိုဟာပြီးခဲ့တဲ့ဒီဇင်ဘာလအစတုန်းကသူ့ရဲ့မဟာပြိုင်မက်မက်ဆီကိုစိန်ခေါ်မှုအသစ်တွေရင်ဆိုင်ဖို့နဲ့ကမ္ဘာအကောင်းဆုံးကစားသမားဖြစ်တယ်ဆိုတာသက်သေပြဖို့အတွက်စီးရီးကိုလာရောက်ကစားဖို့စိန်ခေါ်ခဲ့ပါတယ်။ရော်နယ်ဒိုကမက်ဆီတနေ့အီတလီမှာလာကစားမှာကိုတွေးပြီးကျွန်တော်ဘယ်တော့မှစိုးရိမ်မနေပါဘူး။ဘာလို့လဲဆိုတော့ကျွန်တော်ကရောက်တဲ့နေရာတိုင်းမှာစူပလာတွေစုခူးနိုင်ခဲ့တယ်လေ။ပေါ်တူဂီ၊အင်္ဂလန်၊စပိန်တို့မှာကစားခဲ့ပြီးအခုအီတလီမှာစင်ကာပူတွေနဲ့စတင်ရင်ဆိုင်နေရပြီ။မက်ဆီကတော့စပိန်မှာပဲရှိနေသေးတယ်။သူ့အတွက်ပိုကောင်းတဲ့ကစားသမားဖြစ်လာဖို့ကျွန်တော်ကိုလိုအပ်ကောင်းလိုအပ်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်အတွက်ဘဝဆိုတာစင်ကာပူတစ်ခုပဲလေ။သူကျွန်တော်လိုပဲစင်ကာပူအသစ်တွေကြိုက်နှစ်တက်မယ်လို့ထင်ပါတယ်။သူဒီမှာလာကစားဖို့လည်းမျှော်လင့်ပါတယ်။ဒါပေမဲ့သူစပိန်မှာပဲပျော်နေတယ်ဆိုရင်ကျွန်တော်သူ့အပေါ်လေးစားမှုရှိပြီးသားပါဆိုပြီးပြောကြားခဲ့တာဖြစ်ပါတယ်။ဟောလန်၊အီတလီ၊စပိန်နဲ့ပြင်းထန်မှာအမှတ်ပေးပလာတွေရရှိခဲ့ပြီးအင်္ဂလန်ပြည်မှာမန်ချက်စတာယူနိုက်တက်အသင်းနဲ့အတူယူရိုပါလိပလာရရှိခဲ့တဲ့အီဘရာဟီမိုဗစ်ကတော့ရော်နယ်ဒိုရဲ့စင်ကာပူနဲ့ပတ်သက်ပြီးဘာစီလိုနာအသင်းပေါ်ဟောင်းမက်ဆီအနေနဲ့ဘာမှသက်သေပြစရာမလိုကြောင်းတုံ့ပြန်ပြောဆိုလိုက်ပါတယ်။ကလာတန်ကရော်နယ်ဒိုကစင်ကာပူအသစ်အကြောင်းနဲ့ပတ်သက်ပြီးပြောခဲ့တယ်။ဒါဆိုသူဘာလို့စီးရီးဖလားနှစ်တိုင်းလိုလိုရနေတဲ့ဂျူမနက်အသင်းကိုပြောင်းရတာလဲ။ဘာကိစ္စဒုတိယတန်းလောက်ကအသင်းကိုမပြောင်းရတာလဲ။ဒုတိယတန်းလောက်ကအသင်းကိုအမှတ်ပေးချန်ပီယံဆုရအောင်ယူပေးပြီးအမြင့်ဆုံးနေရာရအောင်စွမ်းဆောင်ပေးနိုင်တာမျိုးဥဆောင်ပေးနိုင်တာမျိုးကမှတကယ့်စင်ကာပူအသစ်ပါ။အရေးမပါလိုက်တာဂျူမနက်အသင်းကိုပြောင်းတာစင်ကာပူအသစ်နဲ့ရင်ဆိုင်ရတာမှမဟုတ်တာဆိုပြီးဝေဖန်ပြောဆိုလိုက်ပါတယ်။အီဘရာဟီမိုဗစ်ကလူရည်ပြောင်းရွှေ့ကာလာကမှမန်ချက်စတာယူနိုက်တက်အသင်းမှာစာချုပ်တက်တန်းကုံဆုံးလို့အန်လီဂလက်စီအသင်းကိုပြောင်းရွှေ့ကစားခဲ့တာဖြစ်ပြီးလက်ရှိအချိန်မှာ28ပွဲကစားအပြီး22ဂိုးသွင်းယူထားပါဗျ။